အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့ကြောက်စိမ့်နဲ့လက်စွပ်ဝတ္ထုဇလံအပိုင်း3ကိုတင်ဆက်ပေးသွားချင်ပါသေးတယ်။အစီအစဉ်ဆက်လိုက်ရအောင်လေးရမြကြာပြီးရဲ့နောက်သင်းမောကလန်ဒန်မြို့ကိုဆက်ရောက်လာပါသေးဖရက်ဒရစ်ကလည်းဟိုတယ်စီစဉ်မှာတက်ခို့ပါသေးကိုလက်တန့်စင်ပြီးအဝေးစားဝတ်ဆင်ပြီးရဲ့နောက်နာနက်7နာရီခန့်မှာဟိုတယ်ရဲ့စားတောက်ခန်းထဲကိုဝင်ခဲ့ပြီးစပွဲတစ်လုံးမှထိုင်ကားမည်သည့်အစားအစာကိုစားရပါမလဲလို့စဉ်းစားလျက်ရှိပါသည်ဒီအချိန်မှာဟိုတယ်လူလင်တယောက်တွက်လက်စွာဝင်ရောက်လာပြီးတော့လူချင်းမင်းအလိုရှိတာအမေးရှိပါလို့ယူသေးစွာမေးလိုက်ရာဖရက်ဒရစ်ကလည်းဘီယာပလင်းအသေးတစ်လုံးနဲ့ပဇွန်ထုတ်ဖြစ်စေကနုကမာပြုတ်ဖြစ်စေယူခဲ့ဖို့အတွက်ခန့်လိုက်ပါသည်ဒီအချိန်ဖရက်ဒရစ်ရဲ့ရှေ့တဲ့ဇပွဲတစ်လုံးမှာလူလေးယောက်တို့ကတောင်းရင်စားရင်းနဲ့ဖဲကစားလျက်ရှိနေကြပါသည်အဲ့ဒီလေးယောက်နဲ့အင်္ဂလိပ်ကပြားနဲ့တူတဲ့သူတယောက်ဟာဖဲဝိုင်းမှာဘိုးဆွဲလျက်ရှိနေပြီးသူ့ရဲ့အနီးနားစပွဲပေါ်မှာလဲငွေဆက်ကူများဒင်းငါများနဲ့စီလင်စင်များပုံလို့နေပါသေးဒီအချိန်အတွင်းမှာသူမှားထားတဲ့ဘီယာနဲ့ကနုကမာပြုတ်ရောက်ရှိလာတာကြောင့်ဖရက်ဒရစ်ကလည်းစားရင်တောက်ရင်နဲ့အင်ဖြူရောအကြောင်းစဉ်းစားနေပါသေးဖဲဝိုင်းမှာဘိုးဆွဲနေတဲ့သူကဖရက်ဒရစ်ဘက်ကိုတစ်ချက်လှည့်ကမျက်ခုံးချီပြီးတော့ခပ်ပြုံးပြုံးလှုပ်လိုက်ရာဖရက်ဒရစ်ကလည်းအလိုဒီလူကငါတကားမှမမြင်ဘူးသေးပါလားသူမျက်စိမှားနေတယ်ထင်ပါရဲ့လို့အောက်မေ့မိပါသေးမကြမီအဆိုပါဖဲဝိုင်းမှာအခြားသူ၃ယောက်ထားသွားရာဘိုကာပြားလဲဇပွဲပေါ်မှာငွေများကိုတင်ဆက်ပြီးရနောက်ဖရက်ဒရစ်ရဲ့ဇပွဲကိုကူလာခဲ့ပြီးကလထန်တလုံးမှာဝင်ထိုင်ပါလေမိတ်ဆွေတယောက်တည်းပြေးနေမှာဆိုလို့ကျွန်တော်လာပြီးတော့အဖော်လောက်တာပဲဗျဖဲရိုက်ရအောင်သွေးဆောင်လဲလို့မထင်ပါနဲ့တခုတော့ပြောချင်တယ်ဗျာကဘာပေါ်မှာအားတဲ့နားတဲ့လူတွေပေါ်မယ်လှင်တဲ့သူကစားနေကြတာပဲဗျအဲ့ဒါကတဘာဝပဲမဟုတ်လားလို့ပြောလိုက်ရာဖရက်ဒရစ်ကလည်းနှုတ်နဲ့အပြေမပေးပဲခပ်ပြုံးပြုံးလှုပ်ပြီးတော့အဆိုပါဘိုကာပြားရဲ့မျက်နှာကိုကြည့်နေပါလေဒီအခါဘိုကာပြားကလည်းဟိုတယ်လူလင်တယောက်ကိုခေါ်ပြီးတော့ပကံပြားအလို့တစ်ချက်နဲ့ရေတဖန်ခွက်ကိုတောက်ပါလေဒီမှာမိတ်ဆွေကျွန်တော်လောက်တာကိုခမရမအံ့ဩနဲ့ကျွန်တော်ပြောတဲ့အတိုင်းခမရလိုက်နိုင်ခမရရဲ့အခက်ခဲရခနာချင်းမှပြီးစီးသွားလိမ့်မယ်လို့ပြောပါလေဒီအချိန်မှာဟိုတယ်လူလင်ကလည်းပကံပြားအလို့တစ်ချက်နဲ့ရေတဖန်ခွက်ကိုယူလာပြီးဘိုကာပြားကိုပေးပါလေဘိုကာပြားကလည်းပကံပြားကိုဖရက်ဒရစ်ရဲ့ရှေ့ကိုတိုးပေးပြီးရတော့ပကံပြားရဲ့ရေကိုလောင်းထည့်ရင်နဲ့ကိုင်မိတ်ဆွေပကံများတဲ့ရေထဲမှာကြည်စမ်းလို့ပြောလိုက်ရာဖရက်ဒရစ်ကလည်းဘိုကာပြားညွှန်ကြားတဲ့အတိုင်းကြည့်လိုက်ရာရေထဲမှာရုပ်ရှင်ကားများကိုကြည့်ရတဲ့ကဲ့သို့အချိန်များပေါ်လာတာကိုတွေ့ရပါတယ်။ဩစတြေးလျကျွန်းကြီးရဲ့မဲပုံမြို့တော်စိတ်ကမ်းမှာပင်လယ်ကူးသင်္ဘောကြီးထွက်လာပုံကိုပထမမြင်ရပါတယ်။အဲဒီနောက်မိမိနဲ့ဂရေစီတို့သင်္ဘောပေါ်မှာစတဲ့အသည့်ကျွမ်းဖြစ်ပုံ၊စာပေးစာယူပြုလုပ်ပုံ၊စသည်တို့အသေးစိတ်မှစပြီးတစုံတရာမလွဲပဲအစဉ်အတိုင်းတိကျပြသစွာတစ်ခုပြီးတစ်ခုပေါ်လာပါတယ်။ဖရက်ဒရစ်ကလည်းရေထဲမှာမြင်နေရတဲ့မိမိရဲ့အချစ်ဇလန်းကိုစိတ်ဝင်စားပြီးတော့စူးစိုက်ကြည့်ရှုလျက်ရှိပါတယ်။ထို့နောက်အေသင်မြို့အနီးရှိမျက်ရည်တကားဝပင်လယ်နီစူးဝတ်တူးမြောင်းမြေထဲပင်လယ်ထိုမှတဖန်အီတလီပြည်ရှိဘရင်ဒစီမြို့ဆိုက်ရောက်ပုံဘရင်ခန်းချုပ်သားဖကုန်းမော်ဦးတက်သွားပုံတို့ကိုမြင်ရပြန်ပါတယ်။အဲဒီနောက်လန်ဒန်မြို့မှာရှိအလွန်လှပခံရတဲ့အစိုးရအင်ဖြူတော်ပေါ်လာပြီးဝင်းပေါဝါမှာအဆောင်ရောင်များဝတ်ဆင်ထားတဲ့အစိုးရအမှုထမ်းတကဆောင်များကို၎င်းအဲ့ဒီတခါမှမိမိကိုယ်တိုင်အိမ်တော်အတွင်းဝင်သွားတာကို၎င်းတွေ့ရမြင်ရပြန်ပါလေဒီခါဖရက်ဒရစ်မှာမိမိရဲ့စိတ်ကဟိုတယ်ခန်းမဆောင်ရှိဇပွဲမှာထိုင်ပြီးရေပကန်ထဲမှာကြည့်နေတဲ့ကိုမထွက်သွားပြီးတော့အင်ဖြူတော်ခန်းမဆောင်အတွင်းထဲဝင်ရောက်သွားလာတယ်လို့ထင်မိပါလေဒီလိုနဲ့သူလဲလက်ရဘက်ရှိအခန်းထဲသို့ဂရီဘာခန်းစည်းကိုလက်တစ်ဖက်နဲ့ဖယ်ရှားကကတင်းတစ်လုံးပေါ်မှာလျောင်းနေတဲ့ဂရေစီကိုဘွားကနေပတ်ပင်တွေ့မြင်ရပါလေမြင်ရုံမျက်မကဂရေစီကခေါင်းကြီးကိုဝှက်ဖက်ပြီးတော့ဖရက်ဒရစ်လို့ခေါ်လိုက်တဲ့အတန်အောင်အောင်ကြားလိုက်မိပါ रे ။ဒါကြောင့်ဖရက်ဒရစ်လည်းမိမိရဲ့အမိကိုတန်းတာကငိုယုံနေတဲ့ဂရေစီကိုတွေ့မြင်ရတာနဲ့စိတ်ကိုမချုပ်တီးနိုင်တော့ပဲဂရေစီကိုတအားလှမ်းပြီးတော့ပွေ့ဖက်လိုက်ပါ रे ။ဒီလိုပွေ့ဖက်လိုက်တာနဲ့တပြိုင်နက်တခွန်းခွန်းဆိုတဲ့အတန်များကိုကြားရပြီးမိမိရဲ့ကိုယ်ကအင်ဖြူတော်အတွင်းမှာမဟုတ်တော့ပဲအခန်းတွင်းကိုပြန်ရောက်နေပြီးတော့မိမိရဲ့ရှေ့မှာရှိတဲ့ဇပွဲကလေးမှလည်းဂျွန်းထောင်သွားပြီးပလင်းများပကံများဖန်ခွက်များလည်းအစိတ်စိတ်အမော်မော်ကွက်ပြက်ကဇုံးများခရင်များဓာများနဲ့အတူကျမ်းမြင်ပေါ်မှာပြန်ကျဲလျက်ရှိနေတာကိုတွေ့ရပါတယ်။ဒီခိုက်မှာပဲဟိုတယ်မှာခံရတဲ့လူကြီးတယောက်ရောက်ရှိလာပြီးတော့ဖရက်ဒရစ်ရဲ့အနီးကိုခတ်ကာဒီမှာမိတ်ဆွေဒါတွေအတွက်ဘာမှဂရုမစိုက်ပါနဲ့မိတ်ဆွေရဲ့လူကကျုပ်တို့ကိုဂျိုးပေးသွားပြီးပါပြီ။သူပြောတာကတော့မိတ်ဆွေကရေကမထမ်းထိုင်နေတယ်တဲ့။ဒါကြောင့်ဒီပစ္စည်းတွေမတော်တဆကွဲကောင်းကွဲပါလိမ့်မယ်လို့ပြောတယ်။ပြီးတော့အင်ဖြူတော်ကိုပို့ဖို့အတွက်မြင်ရထားလဲဟိုတယ်ရှိမှသူစီစဉ်ထားပေးခဲ့ပါတယ်။အခုတော့အဲ့တမှာပဲဟောရီယာတငယ်လိုက်ပြပါလိမ့်မယ်။သွားတာသွားပါကျွန်တော်တို့အားလုံးကြည်ကြည်နက်နက်ဖြစ်ပြီးပါပြီလို့ပြောလိုက်ရာဖရက်ဒရစ်ကလည်းအံ့အားသင့်လျက်ရှိပါသေးတယ်။အဲဒီနောက်တစုံတရာစဉ်းစားမနေတော့ပဲ
ဟိုတယ်လူလင်ကလေးလိုက်ပြတဲ့မြင်းထဘော်ကိုတက်လိုက်ရာရထားမောင်းတဲ့သူကအိမ်ဖြူတော်မဟုတ်လားဆရာလို့မိတာကြောင့်ဖရက်ဒရစ်ကဦးကောင်းချင်းပြလိုက်ရာမြင်းထကလည်းအိမ်ဖြူတော်ကိုခေါ်ဆောင်သွားပါလေမကြမီမှာအလွန်ခံချားထဲဝါတဲ့တိုက်ဖြူကြီးအနီးနားကိုရောက်လာပြီးဝင်းပေါအနီးမှာရထားရပါလေအဲဒီနောက်ဖရက်ဒရစ်ကအဆောင်ကြည့်ပြီးအော်စတြေးလျဘုရင်ခန်းချောက်ရှိပါသလားလို့မိလိုက်ရာအဆောင်ဆန်တကြီးကခမည်းရဲ့နာမည်ဘယ်သူများလဲလို့မိပါလေကျုပ်ရဲ့နာမည်ဂျော့ဖရက်ဒရစ်ဘူမောင်းဖြစ်ပါတယ်။ gain ဒါဖြင့်ဝင်နိုင်ပါတယ်ခမ ्या တိုက်တကမာကြီးဥဝမှာအင်တော်ဆောင်တွေ့ရပါလိမ့်မယ်။အဲ့ဒီအခါမှာလဲခမ ्या ရဲ့နာမည်ကိုထပ်ပြီးတော့ပြောပြပါလို့မှာလိုက်တဲ့အတိုင်းဖရက်ဒရစ်ကအင်ဆောင်ကိုပြောပြရာအင်တော်ဆောင်ကခမ်းမကြီးအတွင်းထဲကိုခေါ်သွားပြီးဂရေးစီရဲ့အခန်းကိုပြပါတယ်။အခန်းတွင်းထဲမှာတော့ဂရေးစီကဖရက်ဒရစ်ရဲ့ရေတိုင်းထဲမှာမြင်ရတဲ့အတိုင်းခေါင်းအုံးကြီးတစ်လုံးကိုပြဖက်ကတစ်ဖက်ကိုလှည့်ပြီးတော့ငုံနေတာကိုတွေ့ရပါတယ်။ဂရေးစီကတော့သူဝင်လာတာကိုမသိချပါဘူး။ဒီကဖရက်ဒရစ်ကလည်းကြောအသားရပုတ်ပြီးတော့ဂရေးစီလို့ခတ်တိုးတိုးခေါ်လိုက်တဲ့အခါမှာဂရေးစီကခေါင်းအုံးနဲ့အထားတဲ့မျက်နှာကိုခွာလိုက်ပြီးတဲ့နောက်ပြုံးရွှင်တဲ့မျက်နှာလေးနဲ့အမလီမျှော်လိုက်ရတာမောင်ရဲ့တကယ်တည်းသူ့များမှာဖြင့်ဒုက္ခရောက်လိုက်ရတာလို့ပြောပြောဆိုဆိုအဲ့ရမှာထားပြီးတော့ဖရက်ဒရစ်ကိုအတင်းမဲ့ဖတ်ထားပါတယ်နေပါဦးခမဲတော်ကြီးရှိလားဘယ်လိုများသွားတယ်လဲလို့မေးလိုက်ရနန်းတော်လေးကိုအခစားဝင်နေတယ်မကြခင်မှာပြန်လာလိမ့်မယ်ကြကြနေလို့တော့မဖြစ်ဘူးမနေ့ဖြန်မြူဇီယံကြီးရဲ့ပိတကတိုက်မှာစောင့်နေဆက်ဆက်လာခဲ့မယ်စောင့်နေဆိုပေမဲ့အကင်းပါပါစေနော်ဒီကအိန်တော်ဝင်ကတော်ကမနေ့ဖြန်မြူဇီယံကိုလိုက်ပြမယ်လို့ချိန်ထားတယ်ကဲလာလာမမြန်သွားဒယ်ဒီအခုပဲပြန်လာလိမ့်မယ်လို့ပြောဆိုကခမ်းမကြီးစီကိုထွက်ခဲ့ကြပြီးတကမာကြီးရဲ့အပြင်ကိုထွက်ဖို့အတွက်နှစ်ယောက်သားမခွဲနိုင်အောင်ရှိနေပါတယ်တယောက်ရဲ့လက်ကိုတယောက်ဆွဲထားပြီးတော့တယောက်ခါတယောက်ဖတ်ထားကြပါတယ်ဝင်ပေါ့ကိုထွက်ဖို့အတွက်ဟန်ပြင်စဲမှာပဲဘယင်ခန့်ချောက်ရဲ့မြင်းထားဝင်လာပါတယ်ဖရက်ဒရစ်ကစက်တီသေးပြီးတော့ရက်နေစမှာဂရေးစီကလေတန်တီးတို့နဲ့ရှင်ထယ်ရီကိုဘာမှပြန်မပြောနဲ့တော့ကျမကြည်ပြောမယ်လို့ဆိုကတွက်လက်စွာရှေ့ကိုတက်သွားပြီးတော့ဖခင်ကြီးရှိအောင်ပြေးသွားပါလေဒယ်ရီဒီယိုဖရက်ဒီလာတာကျမစာရေးပြီးတော့မှားလိုက်လို့လာတာပါဘရစ်တစီမျိုးကကျမတို့ဒီယိုရုပ်တရက်လာခဲ့ကြလို့ကျမကသူ့စီကိုစာရေးပြီးတော့မှားလိုက်ပါလေသူ့ရဲ့သဘောတိုင်လာတာမဟုတ်ပါဘူးဒယ်ရီရဲ့ဒီလိုပြောတဲ့အခါဘယင်ခန့်ချုပ်ကသမီးကိုတလဲဖရက်ဒရစ်ကိုတလဲအပြန်ပြန်ကြည့်ပြီးရဲ့နောက်ဒီတခါတော့ကျုပ်ဘာမှမပြောတော့ဘူးနောက်ဦးသားဂရေးစီအသက်16နှစ်မပြည့်မချင်းကျုပ်ခွင့်မပြုပဲသူ့ကိုအတိမလုပ်စေချင်ဘူးဒါပါပဲကဲသွားတော့လို့ပြောလိုက်ပါလေဖရက်ဒရစ်ကလည်းဂရေးစီမာထားတဲ့အတိုင်းဂရေးစီရဲ့ဖခင်ကြီးကိုစကားတခုံးမှတုံ့ပြန်မပြောပဲသူ့ရဲ့မြင်းထားရှိရာကိုလာခဲ့ပါလေနောက်တစ်နေ့မှာတော့ဖရက်ဒရစ်ကမြူဇီယံတွင်ပိတကတိုက်ခန်းကိုကြိုတင်ပြီးတော့ရောက်နေနေပါလေမကြခင်မှာဂရေးစီပါတဲ့လူတိုက်ကအထူးဆန်းပစ္စည်းများထားရအဆောင်ဘက်မှာသွာလာလှုပ်ရှားနေအောင်တွေ့မြင်ရပေမဲ့သူမရဲ့ခမဲတော်ကြီးလည်းအတူပါလာတာကြောင့်ဖရက်ဒရစ်မှာမိမိကိုမမြင်အောင်လို့ရှောင်တိန်နေရပါတယ်။နိုင်ဝက်ခန့်ရှိတဲ့အခါမှာတော့ဂရေးစီနဲ့အိန်တော်ဝင်းရဲ့ဇနီးတို့ကဖရက်ဒရစ်ရှိရာကိုရှောက်လာကြပါတယ်။ဂရေးစီကဖရက်ဒရစ်ရဲ့အနီကိုရောက်တဲ့အခါတီးတိုးလေတန်နဲ့ဒီမဲ့ဖရက်ဒီကျမတို့တော့ဘုရားသခင်ကဆောင်မတာပဲ။ဒေဒီကမြူဇီယံကိုလိုက်လာပေမဲ့အရေးကြီးတဲ့ကိစ္စတစ်ခုခုနဲ့ရုံးလူလင်များလာပြီးတော့အမိန့်စာပေးသွားလို့ချက်ချင်းပဲအတွင်းညီလာခံအမိပြန်သွားရတယ်။လာလာဟိုဟာအိန်တော်ဝင်ကတော်ပဲ။ကျမကိုကူညီရတယ်ရှင်လို့ပြောပါတယ်။အဲဒီနောက်မှာတော့အိန်တော်ဝင်ကတော်ကဂျောင်းကြတဲ့တနေရာမှာဂရေးစီနဲ့ဖရက်ဒရစ်တို့ထားခဲ့ပြီးသူကိုယ်တိုင်ကတော့လူရိပ်လူချေကိုကြည့်တာအဆောင်လုပ်ပေးနေပါတယ်။ဒီအခါမှာချစ်သူနှစ်ဦးတို့မှအာပတရစကားပြောခွင့်ရကြပါတယ်။ဘာမှစိတ်မပူနဲ့ဂရေးစီ။ကာရီဂန်မျိုးသားကြီးစီမှာမောင်တို့ဘိုးဘွားပြည်ပင်လက်ထက်တော်ကပိုင်ခဲ့တဲ့အစီတာနေမြင်တဲ့မျိုးစားဘွဲကိုမကြခင်မှာပဲမောင်ရွေးနှုတ်ယူမယ်။အခုခေတ်မှာအင်မတန်အလိုရှိကြတဲ့နာမည်ကောင်းမျိုးရိုးစင်းရဲနဲ့မှမောင်ပါလာတော့မယ်။ဒီအခါခမဲတော်ကြီးကလည်းသဘောတူပါလိမ့်မယ်။ကိစ္စတွေဆောင်ရွက်ပြီးပြီးချင်းမှမောင်ပြန်လာခဲ့ပါမယ်။ဟုတ်ရဲ့လားဂရေးစီ။ကောင်းပါပြီ။မောင်ရဲ့ကိစ္စတွေအမြန်ဆုံးပြီးစီးပါစေလို့ဂရေးစီဆုတောင်းပါတယ်။စိတ်မရှိပါနဲ့နော်ဂရေးစီ။ခမဲတော်ကြီးရဲ့စကားကိုတော့တဝေမတိန်လိုက်တာပါ။အမျိုးကောင်းသားသမီးပြီးပြီးစူးစမ်းပြီးတော့ကြည့်ကြပါဒါပဲမောင်ပြောချင်ပါတယ်ဂရေးစီလို့ပြောပြီးရနောက်ဖရက်ဒရစ်နဲ့ဂရေးစီတို့မှာနိုင်ဝက်ခန့်စိတ်ပြေနေပြီစကားပြောခွင့်ရကြပါတယ်ဒီအချိန်မှာအိန်တော်ဝင်ကတော်ကသူတို့ရှိရာကိုခက်တော့တော့ရောက်လာပြီးဂရေးစီကိုခေါ်ကခမဲတော်ကြီးပြန်လာချောင်းဖရက်ဒရစ်ကိုပြောပြီးနောက်ထွက်သွားကြပါတယ်အဲဒီညမှာဘယင်ခန့်ချုပ်ကလည်းသမီးဖြစ်သူဂရေးစီကိုခေါ်ပြီးတော့ကာဒီဂန်မျိုးသားကြီးရဲ့သားဂျိုးဆက်ဟာလီရဲ့ဓားပုံပြကသူတို့ရဲ့ချမ်းသာကြွယ်ဝပုံမင်းပေါက်စိုးပေါက်ဖြစ်ပုံမျိုးရိုးကောင်းမြတ်ပုံတို့ကိုရှေ့ရနေစကားခင်းကပြောပြီးရနောက်ဟာလီနဲ့လက်ထပ်ပေးလို့ကြောင်းပြောပါတယ်ဒီအခါဂရေးစီကလည်းစဉ်းစားခွင့်ပြုဖို့အတွက်
ပရိယံနဲ့၃လခွင့်တောင်းရာဖခင်ကြီးရလည်းသဘောတူကျင်းနေပါတယ်။သမီးရဲ့သဘောတန်ခွင့်ပြုပါတယ်။ဒါထက်ဂျိုးဆက်က၂လကြာရင်အသက်၁၈နှစ်ပြည့်တော့မယ်တဲ့။ဒီအခါမှာစာသင်တဲ့အလုပ်ကိုရပ်ဆိုင်းပြီးတော့ဒေသန္တရဘူဒ္ဓရှာဖို့အတွက်ကဘာကိုအနှံပြလှည့်လေလိမ့်မယ်လို့ကြားရတယ်။ဒယ်ရီကလည်းဩစတြေးလျကျွန်းကိုရောက်တဲ့အခါဝင်ခဲ့ဖို့အတွက်ဖိတ်ကြားထားတယ်။အခုတော့သမီးကစဉ်းစားဖို့အတွက်၃လအခွင့်တောင်းပြန်တော့သူတို့ရဲ့ကာဒီဂန်တွေကိုဒယ်ရီတို့သွားဖို့မလိုတော့ဘူး။ပြီးတော့နောက်တစ်ခုကလည်းအစိုးရကိစ္စအရေးကြီးဖြစ်လာရင်တော့အရင်တော့အစည်းအဝေးထားသလိုစကော့တလန်တို့အင်္ဂလန်တို့မှာရှောက်ပြီးလဲပတ်ဖို့ခရီးမဆက်နိုင်တော့ဘူး။နှစ်ရက်အတွင်းမှာဒယ်ရီတို့ပြန်ရလိမ့်မယ်ဂရေစီရဲ့။ဒီကဂရေစီမှာလဲအခဲ၍သွားလာလဲပတ်ခွင့်ရစီကမူချစ်သူနဲ့ကြွေကွင်းပြီးတော့သွားရခြင်းမှာအနှစ်သာရကင်းမဲ့ကြောင်းဂျိုတင်သိနေပြီဖြစ်တဲ့အတိုင်းဟုတ်ကဲ့ဒယ်ရီဂရေစီသဘောတူပါတယ်လို့ပြောလိုက်ပါတယ်။နောက်တနေ့မနက်9နာရီခန့်လောက်မှာကာရီဂန်မျိုးသားကြီးလော့ဟူပန်နဲ့သူသားရဲ့ကြောင်းစရာမစ္စတာဟန်ဖရီတို့အလဲပတ်ရောက်လာကြရာဘရင်ခံချုပ်လော့မောင့်ကူမာရီနဲ့သမီးဂရေစီတို့ကကြိုးစိုးဧကန်ကြရပါတယ်။ဘယ်နဲ့လဲကိုလူသားတော်မောင်လဲပါမလာပါလား။ဘာကြောင့်မခေါ်ခဲ့ရတာလဲဗျ။ကျုပ်တို့လဲခမားစီကိုလာမဲလို့စီမံထားတာ။အလောက်ကနေနားခွဲမရလို့ဘဲမောင်သွားရဘူးပြို့။ဒီအကောင်ကခေါ်ဝင်မဲ့လိုက်မဲ့အကောင်မဟုတ်ဘူးဗျ။အသက်၁၈နှစ်ပြည့်မှာအိမ်ဝင်းအပြင်ကိုထွက်တော့မယ်လို့ဂရီးပြူထားတော့ကျုပ်ကစာပြီးသူဂရီးပြအောင်မလုပ်ချင်ဘူး။အခုအနေတော့ကျုပ်သားအတော်တိတ်ခါသမားကြီးနဲ့ပြည့်စုံတဲ့ငယ်ပဲဗျာကျုပ်ကလည်းသူ့အရွယ်မရောက်ခင်ညံမမီသေးတဲ့အခါမှာလောကကြီးရဲ့ဆွဲဆောင်မှုတွေနဲ့မတော်တဆညှိစွန်းသွားမှာဆိုလို့အခုလိုအုပ်ထိန်းထားတာကိုတချို့ကကျုပ်ကိုကဲ့ရဲ့သွားကြတယ်ဗျအတနာအချင်းသာကင်းမဲ့တဲ့လူကြီးရဲ့ဒါပေမဲ့သူတို့ကဘလို့ပဲပြောပြောလေကျုပ်သားကတော့ကျုပ်စီမံတာကိုမငင်းဆန်ပါဘူးချိန်နဲ့နေပုံရပါတယ်သူ့အရွယ်နဲ့သူဒီလိုဂရီးသစ္စာတည်ကြည်ရဲဆိုတာတော့ရှေ့ဖို့မှာလူကြီးလူကောင်တယောက်ဖြစ်လာဖို့သေချာတော့ဗျာဒါကတော့မျိုးလိုက်ရိုးလိုက်လိမ့်မာတာပါပဲသူ့အသက်၁၈နှစ်ပြည့်ရင်ကဘာကြီးကိုအနောက်ဘက်ခြမ်းအောင်လှည့်ပြီးတော့မှအနောက်ဘက်ကိုအမေရိကန်ဘက်ကနေလှည့်ပြီးတော့ပြန်မယ်တဲ့ဗျာပြီးတော့ဒီလိုမျိုးခရီးသွားရင်လည်းဒေသန္တရဘုသူတ္တရီစုဆောင်းပြီးတော့ခရီးစဉ်မှတ်တမ်းစာအုပ်ကိုထုတ်မယ်တဲ့ဗျာဩဒါနဲ့ဟောရီယာမစ္စတာဟန်ဖရီကိုလည်းခမားနဲ့မိတ်ဆက်ပေးရအောင်ပါပဲသူကတော့ကျုပ်သားရဲ့ဆရာပေါ့ဗျာကျုပ်ကလည်းဆရာတွေရွေးလိုက်ရတာနှစ်ဓာစဉ်ကြော်ကောင်းကြော်လိမ့်မယ်ဟောရီပုပ်ကိုလည်းတွေ့ပါပဲကျုပ်တို့သားဖနှစ်ယောက်စလုံးသဘောကျကြတော့တယ်ဟာလီကလည်းသူ့ရဲ့ဆရာကိုကဘာတစ်ပတ်သူနဲ့အတူပတ်ပြီးတော့မှဆရာအလုပ်ကနေထွက်ပါလို့တောင်းပန်ထားတယ်။ gain gain မစ္စတာဟန်ဖရီဟောတာကတော့ဩစတြေးလျကျွန်းကြီးနဲ့အရန်ကျွန်းတွေကိုပါအုပ်ချုပ်ရတဲ့ဘရင်ခံချုပ်ကြီးလော့ဒ်မောင့်ကိုမာရီပါပဲ။ကျုပ်သားနဲ့ခမားတို့ကဘာဘက်ခရီးထွက်ကြတဲ့အခါဩစတြေးလျတိုက်ကိုရောက်ရင်မဲလ်ဘုန်းမြို့တော်မှာနာနာနေနေစခန်းတစ်ထောက်ချပြီးတော့လှည့်လည်နိုင်ပါတယ်။ဒီတခါတော့ဟောရီယာဘရင်ခံချုပ်ကြီးရဲ့အမိတ်ကိုနာယူပြီးတော့လှုပ်စီလိုပါတယ်။ဟောက်ပါတယ်ဗျာ။ကျုပ်တို့စီကိုလာလဲမဲဆိုရင်တင်ကူးပြီးတော့ခြေနှမ်းပေးပါလူလေသေးမရှိရအောင်ရာရာစီစဉ်ပေးပါမယ်ပထမတော့ကျုပ်တို့စီကိုဓာတ်ရိုက်လာခဲ့ပါပြီးတော့မှတရုတ်ပြည်ကြီးဂျပန်ကျွန်းနဲ့အိန္ဒိယပြည်ကိုသွားဖို့အတွက်စီစဉ်ပေးပါမယ်စိတ်ချပါဗျာဟုတ်ကဲ့အမိန်တိုင်းဆောင်ရပါမယ်ခင်ဗျာကျွန်တော်ရဲ့တပည့်မစ္စတာဟာလီကတော့ဘာပဲဖြစ်ဖြစ်ကျွန်တော်အတိုင်ပင်ပါတယ်လူကြီးမိဘဆရာသမားရဲ့စကားကိုတသွေးမတိတ်နားထောင်နေတဲ့ငယ်ပါခင်ဗျာလို့ပြောပါတယ်ထိုအခါတုန်းကဥရောပတိုက်မှာရှိတဲ့နိုင်ငံအသီးသီးတို့ကအာဖရိကတိုက်ကြီးကိုခွဲဝေယူငင်ကစိုးမိုးအုပ်ချုပ်လျက်ရှိကြပါတယ်။အာဖရိကတိုင်းရင်းသားများလည်းခက်မမီကြသေးပဲရိုသားစွာရှိနေကြကြောင်းလက်ပိုက်ပြီးတော့သာကြည့်နေကြရပါတယ်။အာဖရိကတိုက်ကိုဤကဲ့သို့အသီးသီးယူငင်ကြပြီးတဲ့နောက်တရုတ်ပြည်မှာကြီးပွားကိုမျက်စောင်းထိုးလာကြပြန်ပါတယ်။အဲဒီနိုင်ငံများထဲမှာတော့ဂျာမနီကအကဲဆုံးဖြစ်ပါတယ်။အာဖရိကတောင်ပိုင်းမှာအင်္ဂလိပ်ကိုစိတ်နာလျက်ရှိတဲ့ဘိုဝါလူမျိုးများကိုဂျာမနီကတစ်ဖက်ကနေမြောက်ပင်ပေးရကြောင်းအင်္ဂလိပ်နဲ့ဘိုဝါတို့မှာ1899ခုနှစ်မှာစပြီးတော့ဆစ်ဖြစ်ခဲ့ပါတယ်ယခုဖြစ်ပြများမှာ1900ခုနှစ်တွင်ဖြစ်လို့အင်္ဂလိပ်ဘိုဝါစစ်ပွဲအပြင်းထန်ဆုံးအချိန်ဖြစ်နေပါတယ်အင်္ဂလိပ်ကဂျာမနီကိုမဟာမိတ်အဖြစ်စာချုပ်ပြုတ်လုပ်ဖို့အတွက်ကမ်းလှမ်းတဲ့အခါဂျာမနီကပယ်ချခဲ့ပါတယ်ဒီလိုနဲ့အင်္ဂလိပ်အစိုးရမှာနှာခေါင်းကြီးပွေတွေ့ပြီးတော့အကြိုက်ရိုက်နေတဲ့အချိန်လည်းဖြစ်ပါတယ်အင်္ဂလိပ်ကအာဖရိကအတွက်များစွာမစိုးရင်လာပဲအာရှတိုက်အိန္ဒိယပြည်အတွက်စိုးရင်တော့ကဖြစ်နေပါတယ်တရုတ်ပြည်ကြီးကတော့ဂျာမနီဖြစ်စေရုရှားဖြစ်စေဝင်ခဲ့ရင်အိန္ဒိယပြည်ကိုတော့ချမ်းသာပေးတော့မှမဟုတ်ကြောင်းအင်္ဂလိပ်တို့ကရိပ်မိပြီးဖြစ်ပါတယ်။ဒါကြောင့်အရှေ့ဘက်တလွားမှာအကူအညီရစေဖို့ဂျပန်နဲ့မဟာမိတ်ဖြစ်ဆက်ဆက်ကြပါတယ်။ဂျပန်ရေတပ်မတော်အုပ်ချုပ်ရတဲ့ဘိုချုပ်ကြီးအက်ဒမိုင်ယဲတိုကိုနဲ့လော့ဒ်မောင့်ကိုမာရီတို့မှာကျောင်းနေဘက်ဖြစ်တဲ့အတိုင်းကျောင်းသားဘဝကလေးကအလုံးမဲ့ခင်မင်ရင်းနှီးကြပါတယ်။အခုမဟာမိတ်ပြုလုပ်ဆက်သွယ်ရေးမှာလဲလော့ဒ်မောင့်ကိုမာရီနဲ့ဂျပန်ရေတပ်ဘိုချုပ်တိုကိုတို့မှာအရင်ခံပုံကူများဖြစ်ကြပါတယ်။တူကလော့ဒ်မောင့်ကိုမာရီကိုအရှိတခွင်ကိုအလဲပတ်လာရောက်လို့ကရေတက်နဲ့လာရောက်ကြိုးဆိုပါမယ်လို့လည်းဂရီးပေးထားရာ
သူတို့အချင်းချင်းပုံမရင်းနှီးခြင်းဖော်ပြပါ रे အထက်ပါအကြောင်းအရာများကိုထောက်ထားပြီးတော့ဘယင်ခံချုပ် Lord Montgomery ကចောင်းဆရာ Mr. Humphrey နဲ့ကာဒီဂန်မျိုးစားကြီး Lord Hubert တို့ကိုအရှိတ်ဂျပန်ပြည်တရုတ်ပြည်အိန္ဒိယပြည်တို့အတွက်ခရီးစဉ်ကိုသူစီစဉ်ပေးပါမယ်လို့အာမခံခြင်းဖြစ်ပါ रे ဒါအပြင်တမတ်လောင်းကိုလည်းတနည်းအားဖြင့်ဖိတ်ခေါ်လိုက်ခြင်းဖြစ်ပါ रे Lord Montgomery နဲ့ Lord Hubert တို့ကစာဖတ်ခန်းထဲမှာအတန်းကြာမြတိုင်ပင်မှုကိစ္စများတီးတိုးတိုင်ပင်ကြပြီးရဲ့နောက်မျိုးစားကြီး Lord Hubert နဲ့ចောင်းဆရာ Humphrey တို့လည်းပြန်သွားကြပါ रे Gracie ကမိမိရဲ့နေရက်ကိုပြန်ဖို့အတွက်ပြင်ဆင်မှုကိစ္စများကိုဖခင်ကြီးထံမှခွင့်တောင်းပြီးတော့မိမိရဲ့တီးတန့်ခန်းတွင်းဝင်ကအတွေးနဲ့ချက်နေကြပါ रे ခမဲတော်နှစ်ဦးကတော့မြ мян လက်ထက်ရအောင်စီစဉ်နေကြပြီ Freddy ရဲ့ကိစ္စကတော့ဘယ်တော့များမှပြီးမလဲနော်သူတို့အခုချိန်မှာခရီးထွက်သွားပြီထင်ပါရဲ့ဒါထက်တော့တို့နှစ်ယောက်အခုလိုမျိုးချစ်ခင်နေကြတာကိုပြပြရည်ဖုံးထားနိုင်မှတို့ရဲ့အလိုဆန္ဒပြည့်မယ်စာအပေးယူမလုပ်နဲ့တဲ့နေမြေကိစ္စပြီးရင်ပြီးချင်းပြန်ခဲ့မယ်တဲ့အလွန်ဆုံးနှစ်လပဲကြာမယ်လို့ပြောသွားရှာတယ်သူတို့ရဲ့ဘိုးဘေးမိဘင်းကဆင်းသက်လာတဲ့ဒီဘွန်နယ်စားနဲ့အစီတာနယ်စားသူဖြစ်လာတဲ့အခါကျရင်တော့ဒေဒီယာလည်းညင်းပယ်မယ်လို့မထင်ပါဘူးဒီတော့ဖရက်ဒီပြန်မလာမချင်းငါလည်းပဲပြည့်ရည်အမျိုးမျိုးသုံးပြီးတော့ခမဲတော်ရဲ့အလိုနှောင့်နှေးကြံ့ကြအောင်လုပ်ရတော့မှာပဲအေးလေတခုတော့ရှိတဲ့မစ္စတာဟာလီဆိုတဲ့လူကလည်းအင်မတန်သစ္စာရှိတဲ့ပုံကိုကလေးတဲ့သူတို့ပြောပြောနေကြတာလေအေးသူကလေးကသာတကယ်သစ္စာသမားကြီးရှိလို့မှန်ရင်တော့ဒိုမြားရဲ့ကိစ္စဟာထင်သလောက်တော့ခက်မယ်မဟုတ်ပါဘူးလို့တွေးတောနေပါလေဖရက်ဒရစ်ကလည်းမျူဇီယံပိတကတက်ကနေပြန်လာပြီးတဲ့နောက်ကာဒီဂန်မျိုးစားကြီးတဲခိုလျက်ရှိတဲ့ထရာဖာလဂါစကွဲယာအိမ်တော်ကိုတွားရောက်ရာမျိုးစားနဲ့အခန့်တင်မဲ့တွေ့ရပါလေမျိုးစားကြီးကလည်းအကျိုးအကြောင်းစုံလင်စွာသိလိုရကြောင်းသူနဲ့အတူညစာစားဖို့အတွက်ပြောဆိုပါရည်။ညစာစားပွဲမှာဖရက်ဒရစ်ကသူ့ရဲ့ဖခင်နဲ့တကွသူ့ရဲ့အဖြစ်အပျက်များကိုပါဇက်ဆုံခင်းပြီးတော့ပြတဲ့အခါမှာအေးကွယ်ဇက်ဆုံခင်းပြလို့မင်းတို့သားဖာကြောင့်သိရပြီပေါ့။ငါ့ရဲ့တငယ်ချင်းရူဒေါ့ကအင်မတန်သဘောထားပြည့်ဝရည်။မျိုးရိုးကိုစီးဆောင်နေ။ဒါပေမဲ့သူ့ရဲ့အကိုဟန်နရီကတော့လူတစ်မျိုးပဲကွ။ဂုံတို့စီးစိန်တို့ဘာမှအလိုမရှိဘူး။ဘာပဲဖြစ်ဖြစ်သူ့ရဲ့အိတ်ထဲကနေငွေမထွက်ရင်ပြီးရောဆိုပြီးတော့ပတ်စံတော်အသေးလေးစစ်စစ်နေနေကောက်ကတ်ထားတတ်တာပဲဟဲ့ဆွေတော်မျိုးတော်မိတ်ဆွေတော်ဘဲတော်အတွက်တပြားတစ်ချမှထုတ်လို့မရှိဘူး तू ကသာလိုချင်တာပဲဒါကြောင့်မင်းရဲ့ဘာကြီးနဲ့ငါနဲ့ကဘဲတော်မှမတည်ဘူးဟဲ့ငါပြောမယ်ဖရက်ဒရစ်မင်းရဲ့ဘာကြီးလက်ထဲမှာအ ਨੇ ဆုံးတော့ရွှေရင်းကပေါင်9သိန်းလောက်ရှိတယ်ကွမင်းတို့ရဲ့မြေကို तू ရွေးယူနိုင်တယ်ဒါပေမဲ့ तू ကအားဆိုတဲ့မျိုးစားဖွဲ့ရာဘာလို့ပို့လဲဘာဖြစ်လို့ငွေကုန်ကြေးကြခံပြီးတော့ရွေးရမှာလဲတဲ့စကွာရရွာစားပွဲနဲ့ပဲနေမယ်လို့ပြောတယ်ကွယ်ဒီတော့ငါကလည်းမင်းရဲ့ဖေကိုအင်မတန်ခင်တဲ့အတွက်မင်းတို့ရဲ့ပိုင်ဆိုင်တဲ့နေမြင်တဲ့ကွမျိုးစားပွဲကိုပါပတ်စံနဲ့မရွေးရပဲအလကားအတိုင်းပြန်ပေးမယ်လို့ငါကပြောတယ်ဒီတော့မင်းရဲ့ဖေကဘာပြန်ပြောတယ်များထင်လဲတငယ်ချင်းရယ်မင်းရဲ့စေတနာကိုချီးကျူးပါတယ်တဲ့ဒါပေမဲ့အလကားသက်သက်မဲ့တော့ပြန်မြူရပါစေနဲ့တဲ့မရရအောင်ရှာပြီးမရှိရှိတာပေးပါမယ်ကွယ်လို့ပြောချင်တယ်ပြီးတော့နောက်တစ်ခုရှိတာကလည်းဒီဟာတွေကိုငါအလကားပြန်ပေးရင်တော့မှမင်းရဲ့အဖေကညီငယ်ဆိုတော့တရားဥပဒေသဘောအရတော့အကြီးအသားဆိုင်တာဟုတ်ကွ့ဒီတော့မင်းရဲ့ဘာကြီးဟာမျိုးစားဘွဲကိုအချောင်ရသွားမှာပေါ့အေးသူ့မှာအခုတည်းကအိမ်အောင်မပြုတ်အမွေဆက်ခံမယ်လို့မရှိတဲ့အတွက်မင်းရဲ့အဖေကဆက်ခံရမယ်ဒီတစ်ခါမင်းရဲ့အဖေကွယ်လွန်သွားပြန်တော့လဲမင်းကဆက်ခံရမယ်ပေါ့အခုလည်းပဲဒီဟာတွေကိုမင်းကိုအကုန်ပြန်ပေးနိုင်ပါ रे ဒါပေမဲ့ဥပဒေကတော့မင်းရဲ့ဘာကြီးအသက်ရှိနေသေး၍ကာလပတ်လုံးသူကသာဆိုင်နေတာဟုတ်ကွ့နေပေါင်းဒါထက်မင်းရဲ့ဘာကြီးနဲ့ရောတွားတွေ့ပြီးပလားမတွေ့ရသေးပါဘူးခမားအေးအေးမင်းမှရွေးယူဖို့အတွက်ငွေအလုံးလောက်ပါလာတဲ့အကြောင်းမင်းရဲ့ဘာကြီးကိုပြောလိမ့်နဲ့ကြားရလားဟုတ်ကဲ့မင်းရဲ့အဖေကငါ့စီမှာလက်လက်သုံးချေယူထားတဲ့အကျွေးပေါင်1000အောင်သာဆက်တယ်လို့မင်းကပြောကြားရလားဟုတ်ကဲ့ပါခမားကောင်းပြီပထမမင်းသူ့စီကိုသွားသူနဲ့နေချင်းတလောက်နေခဲ့ပေါ့ကွယ်ဒါပေမဲ့တိတ်လဲအကြာကြီးတော့မနေနဲ့ပြီးရင်ကာဒီဂန်မြို့ကိုပြန်လာခဲ့ဟိုတယ်မှာတဲဟိုတယ်ပိုင်ရှင်ကိုငါမှားထားမယ်မင်းကငါတို့သားဖာနေတဲ့ရွာကလေးကို तू ကလိုက်ပို့ပေးလိမ့်မယ်မင်းငါးစီကိုရောက်တော့မှငါဝဲလုံးတစ်ယောက်ခေါ်ပြီးတော့တိုင်မယ်မယ်နားလဲပြီမလားဟုတ်ကဲ့နားလဲပါပြီခင်ဗျာဒါပေမဲ့ဝဲလုံးနဲ့တိုင်မင်ရမယ့်ကိစ္စကိုတော့ကျွန်တော်မခံမှန်းတောက်ဘူးခင်ဗျာဒီလိုကွယ်တရားဥပဒေဆိုတာကလည်းမျက်မြင်သက်သေရှိမှတရားသဘောကွယ်မင်းကရွေးနှုတ်ယူထားနိုင်တယ်ဆိုတဲ့အကြောင်းပေါ့ကွယ်ငါကတော့ပေးမှာပါပဲဒါပေမဲ့မင်းကတော့ပေးမှာဒီတစ်ခါမင်းရဲ့ဘာကြီးကသူ့ဆိုင်မှာတယ်ဆိုပြီးတော့ဝင်လာရင်မခက်ပေဘူးလားအဲ့ဒါပါပဲကွယ်ဒါပေမဲ့စိုးရင်စရာတော့မရှိပါဘူးမ
မင်းလာတာလာခဲ့ပါငါတပတ်ခါလန်ဒန်မြို့ကိုပြန်မယ်လို့ပြောပါတယ်နောက်တစ်နေ့မနက်၈နာရီခွဲအချိန်မှာဖရက်ဒရစ်ကအစီတာရတိုက်နေကြီးကိုရောက်ပြီးဘာကြီးဖြစ်သူစကွိုင်ယာဟန်နရီဘုံမောင်းနဲ့တွေ့ပါတယ်ဘာကြီးဟန်နရီကလည်းအလုံးမဲအားရဝမ်းသာစီးကြိုနှုတ်ဆက်ပြီးရနောက်လာလာငါတို့ရောက်တဲ့အခိုင်ငါနဲ့မြေအောက်ကိုလိုက်ခဲ့ဆိုပြီးတော့ဖရက်ဒရစ်ကိုလက်ဆွဲခေါ်သွားပါတယ်အောက်ထပ်အခန်းထဲမှာမိခင်တစ်တာကြီးခုနှစ်လုံးရှိပါတယ်တစ်တာတစ်လုံးဖွင့်လိုက်တဲ့အခါအဝေးထဲများနဲ့အရက်ပလင်းအချို့ကိုတွေ့ရပါတယ်။ဒီခါဘာကြီးဟန်နရီကအရက်တလုံးကိုဆွဲထုတ်လိုက်ပြီးတဲ့နောက်ဖရက်ဒရစ်ကိုအရက်ပလင်းပေးလိုက်ပါတယ်။ဒါဟာမင်းအဖေဝယ်ထားခဲ့တဲ့ပြင်သစ်ရှမ်ပိန်အရက်။ तू ကတော့လူကုန်တဲ့ဧည့်သည်လေးလာရင်ဝေးပြူရအောင်ထားတာပဲ။ငါကတော့တံမိုးများတဲ့ပစ္စည်းဆိုရင်ဘာပစ္စည်းမှမသုံးပါဘူးကွယ်။မင်းအဖေဆုံးသွားတဲ့အကြောင်းမင်းစီရနေစားရတော့အဲ့ဒီတော့ကဒီအရက်တွေကိုတောက်မယ်လို့ကြံသေးတယ်။နောက်တော့မှငါသတိရတယ်။โอ้ง่ายตูเลลาออกมาเว้ยตูลามาเว้ยตอกเมซุบิ๊ดสึกโกป้ายဖြတ်လိုက်တယ်ဟိုကအဝက်ထဲတွေကတော့ဒို့အဖေတို့ဒို့အဖိုးတို့ဝစ်စင်ခဲ့တဲ့ပစ္စည်းတွေပဲအခုတော့မင်းရဲ့လက်ထဲကိုအဲ့ရတော့မှာပေါ့ကွယ်ဒီဘက်ကတစ်တာကြီးငါးလုံးကတော့ငါတူငါသားမို့ပြောအောင်မယ်တစ်တာတစ်လုံးမှာရွှေရင်းကပေါင်တသိန်းတတိရှိတယ်ကွယ်ငါးလုံးမှာတော့ငါးသိန်းပေါ့ကွယ်ဟိုဘက်ကတစ်လုံးကတော့စူးစောင်းတော့မယ်နေုံနေုံအဲ့ဒီထဲမှာတသောင်းပြေဖို့အတွက်ရွှေရင်းကသုံးများပဲလိုတော့တယ်ဟိဒီသုံးများကလည်းငါမှရုတ်တရက်မရနိုင်သေးဘူးငါရဲ့သိုးမွေးတွေကိုရောင်းဖို့အတွက်သင်းမောစိတ်ကိုပို့ထားတာအခုတည်းကမရအောင်သေးပါဘူးကွယ်တသောင်းပြည့်ချင်လာပါပြီဒီတခါတော့ကြက်တွေထုံရောက်မယ်လို့တောင်ကြံမိသေးတယ်ရွှေရင်းကသုံးများဘာများခတ်တယ်လဲဘာကြီးရဲ့မခတ်တော့မခတ်ဘူးပေါ့ကွယ်ဒါပေမဲ့ငါအစ်တားထဲမှာတသောင်းတိတိဆိုတဲ့စည်ရင်းကိုပြပြီးတော့ပိတ်လိုက်ချင်လို့ပေါ့ဒီခါဖရက်ဒရစ်ကလည်းမိမိရဲ့အိတ်ထဲမှာရွှေရင်းကသုံးများကိုနှိုက်ယူလိုက်ပြီးတော့ရော့ရော့ဘာကြီးရဲ့စင်ရင်ပိတ်ချင်ရင်ယူလိုက်လို့ပြောလိုက်ရာအေးဒီလိုဆိုရင်လည်းတမျိုးစိတ်အေးရတာပဲငါရဲ့ငွေတွေပွဲစားစီရာရလာရင်တော့မင်းကိုပြန်ပေးပါမယ်လို့ပြောပါတယ်ဒီလိုနဲ့ဘာကြီးဖြစ်သူဟန်နရီကလည်းဖရက်ဒီထမရတဲ့ရွှေရင်းကသုံးများကိုရော့နေတဲ့အိတ်ထဲကိုထည့်လိုက်ပြီးတော့မှတ်စုစင်ရင်စာအုပ်များမှလည်းရွှေရင်းကသုံးများရချောင်းထည့်သွင်းစင်ရင်ပိတ်လိုက်ပါတယ်အဲ့ဒီသုံးများကိုလည်းမဆက်ရပါဘူးဘာကြီးရဲ့ဟာဆက်ရမှာပေါ့ဒါကလည်းစင်ရင်တမျိုးပဲငါသေးသွားရင်လေဒီဟာတွေကိုမင်းအကုန်ရမှာပဲအခုနေတော့ငါအဖို့ကတပြားတစ်ချမ်းမှမတုံးရဘူးရှားသမျှစူထားတာပဲကဲလာလာအပေါ်ထပ်ကိုသွားမယ်မင်းအဖေထားခဲ့တဲ့အရက်ကိုတောက်ပြီးတော့စကားပြောရအောင်ဩဒါနဲ့တို့တူအကြီးအချင်းချင်းမို့မေးရအောင်မယ်မင်းမှသွားဖို့လာဖို့အတွက်ဇေယိတ်လုံလောက်ရလားမှန်မှန်ပြောစမ်းပါဟုတ်ကဲ့လုံလောက်ပါတယ်ဘာကြီးရဲ့ကာရီကံမျိုးစားကြီးစီမှာအဖေမသေးခင်တော့ချဲယူခဲ့တဲ့ပေါင်တသောင်းအောင်တော့မှကျွန်တော်ဆက်မလို့ပါဒီလိုဆိုတော့လေငါတူကအဟန်သားပါလားဟိထမင်းစားခန်းကိုရောက်ကြတဲ့အခါတူအကြီးနှစ်ယောက်တို့ရှမ်ပိန်ရက်ပလင်းကိုဖွင့်ပြီးတယောက်တစ်ခွက်စီကန်ကစကားဆက်ကြပြန်ပါလေဖရက်ဒရစ်ကတော့မူလာကလေးကအရက်မကြိုက်ဘီယာအနည်းငယ်သာတောက်တတ်ပြီးပင်လယ်အတွင်းလှိုင်းလေများထဲမှာအလုပ်လုပ်ခဲ့ရပြီမဲ့လေအခိုးအငွေ့ပြင်းထန်တဲ့အရက်မျိုးတော့မတောက်တတ်ပါဘူးဘာကြီးကတော့အရက်တစ်ခွက်ထပ်တောက်ပြီးရနောက်ဘယ်နဲ့လဲငါတူတောက်စမ်းပါအောင်ကွမင်းရဲ့အဖေကိုလွမ်းလို့လားသူ့မှာအရက်တောက်ပြီးတော့သူ့ရဲ့ဝိညာဉ်ဟာထာဝရဘုရားသခင်ရဲ့ခြေတော်ရင်မှာချမ်းသာစွာတည်နေပါစေလို့ဆုတောင်းပေါ့ကွယ်ဟုတ်ရဲ့လားအောင်းမေလွန်းစွတ်တယ်ဆိုတာကတော့တဘာဝတိုက်မှာပဲပါကြီးရဲ့ဒါပေမဲ့ဆရာဝန်ကကျွန်တော်ကိုဘီယာပဲအတောက်ခိုင်းထားလို့ပါဟာဒီလိုဆိုရင်တော့မင်းရဲ့ဆရာဝန်ကတော်တယ်ဘယ်မလဲလန်ဒန်မှာနေသလားမင်းတို့ရဲ့ဩစတြေးလျမှာလားကျွန်တော်တို့ရဲ့ဩစတြေးလျမှာပေါ့ပါကြီးရဲ့အေးအဲ့ဒီဆရာဝန်ကိုအများတန်းကိုးကွယ်ရေးဒိုးစီကအကောင်အကြောင်းတော့မပြောပါနဲ့တော့ကွယ်ငါမှတခါတော့ကကြောအောင်လို့သူ့ကိုခေါ်တော့ဘာပြောလဲလို့များထင်လဲလူကတော့အသက်20ကျော်ကျော်ပဲရှိ ਉ မယ်ရွှေမျက်မှန်တက်လို့ကွယ်ငါကိုယ်တိုင်အခုတည်းကမျက်မှန်မဆောင်သေးဘူးသူ့ဝတ်ထားတဲ့အဝတ်ကလည်းဘောင်းမီအင်ကြီးသာစပြီးတော့ခေါရိုးတောင်မပြတ်ဘူးခက်ကြော့ကြော့ဝတ်ထားတယ်ငါလည်းပဲဒီတခါပဲဆရာဝန်ခေါ်ဘူးလို့ပြောအောင်မယ်ငချက်ဆိုလားဘာဆိုလားကွယ်အဲ့ဒါကိုတက်ပြီးတော့ခရာနဲ့တူတဲ့အရာကလေးငါ့ရဲ့ရင်ဘတ်ပေါ်မှာဟိုရွှေ့ဒီရွှေ့လုပ်ပြီးတော့ရင်ဘတ်ကိုခောက်ကြည့်တယ်ကွရှာထုတ်ပြရတယ်မျက်လုံးကိုလည်းဖျဲကြည့်သေးတယ်ပြီးတော့ဆေးပလင်းကိုသူ့အိမ်မှာလိုက်ယူဖို့အတွက်အစီကံတစ်ယောက်ထည့်ပေးပါလို့ပြောတယ်ဘေးကိုလည်းချက်ချင်းပဲရေးပြီးတော့ပေးတယ်ရွှေတင်းက15ပြတိတိတောင်းချလိုက်တာပဲဟေ့ငါမှတော့အံ့ရောငါအောင့်နာခနေနေရဲ့သူ့ရဲ့ဘေးစရင်ကြည့်ပြီးတော့ပိုတော်အောင့်သွားတယ်ဟာပိုတော်ဆိုးသေးတယ်လို့ပြောကဟန်နရီဘိုးမောင်လည်းအရက်ကိုနောက်တစ်ချိန်မောချလိုက်ပြန်ပါလေ
ငါလည်းမများလုံးလားဒေါက်တာရဲလို့မေးတော့ဒါထုံးစံမလုံးပါဘူးတဲ့ဒီတော့လည်းမတက်နိုင်ဝေးငါကတော့ပေးရတော့တာပဲတခါတည်းနဲ့ကိုလန့်လာပါပဲကွယ်ဘယ်အဟာရစားရမလဲလို့ငါမေးတော့လေ तू ကဘာပြန်ပြောတယ်လို့ထင်လဲအတော်ညံဖြစ်တဲ့အစားအစာတွေစားလို့ဒီလိုဖြစ်ရတာတဲ့ပြင်သစ်ရှမ်ပိန်အရက်ပေါ်တူဂီပို့စဝိုင်းအဲ့ဒါတွေကိုတောက်ပါတဲ့ဘီယာတို့အရက်ရိုးရိုးတို့မတောက်ပါနဲ့တဲ့တို့ရမရှိဘူးတဲ့ပြီးတော့ခမရရွာစားကုန်နဲ့မတန်းအောင်စရင်ငါလို့အလုတ်ချမ်းလို့တော့သွေးပူအားကြီးလာတယ်တဲ့ဒါကြောင့်ပီကင်းဝမ်းမဲ6ပီကင်းစုံပလုံသီးစားပါတယ်ကွယ်ဒီအကောင်လောက်ပုံကပီကင်းဆိုတာမင်းလည်းအတီးသားပဲဟိုးကဘာအရှိဆုံးတရုတ်ပြည်မှာကြီးမှာရှိတာကွယ်ဒီတော့ဒီပစ္စည်းကတို့ရဲ့ပြီးလက်ကိုအရောက်ဈေးတင်ပြီးတော့ရောက်မှာပဲမလားအရက်ကိုတောက်ခိုင်းတော့လဲအဖိုးတန်အရက်ကိုတောက်ခိုင်းနေဟိအေကန်နာတော့လူတစ်ဖက်သားကိုမွေးပြကြအောင်လုပ်တဲ့ဒေါက်တာတွေပါကွယ်အဲ့ဒါလဲ3လလောက်ရှိသွားပြီငါလည်းပဲရှမ်ပိန်ဝယ်မတော့ဘူးမင်းဖိထားခဲ့တဲ့အရက်တော့မှတရိုတသေးသိမ်းထားတာပဲအေးငါတူလာမှာပဲဆရာဝန်ရဲ့အမိန်အတိုင်းရှမ်ပိန်တောက်ရတော့တယ်ဟိလို့ပြောပြီးတော့ဟန်နရီကအရက်ကိုတစ်ခါမောလိုက်ပြန်ပါလေရှမ်ပိန်အရက်ပလင်းမှဖရက်ဒရစ်ကတစ်ခွတ်သာတောက်ပြီးဗာကြီးဖြစ်သူဟန်နရီကတော့အကုန်တောက်ချလိုက်ပါလေအဲ့နောက်ဆက်လာပြီ။အေးအရက်တော့အခုနေတော့ပြီ။ထမင်းစားတော့မှပဲတပလင်းထောက်အောင်မယ်။ဒီမဲ့ဖရက်ဒီမင်းရဲ့အဖေကိုအင်မတန်ချစ်တဲ့အန်ကယ်မက်ကေးကိုလည်းမှတ်မိသေးတယ်မလား။ तू ကငါထက်တော့မင်းရဲ့အဖေကိုပိုချစ်တယ်ကွ။အခုပွဲစားစီကို तू သွားနေရယ်။ထမင်းစားအမိပြန်လာလိမ့်မယ်ကွ။သူ့ကိုလည်းရှမ်ပိန်တိုက်ပေးရမယ်။ဩဟုတ်သားပဲ။ဖေဖေပြောဦးတယ်။အန်ကယ်မက်ကေးရဲ့အကြောင်းကြားဦးပါရယ်။အေးတို့ရဲ့မျိုးရိုးအစဉ်အစားအကြောင်းသူကငါထပ်ပို့ပြီးတော့တည်တယ်ကွ။သူကတို့ရဲ့အိမ်တော်ဝင်ပဲ။ဒီရဲတိုက်ကြီးကိုရောက်စတော့ကသူ့အဖိုးကအိမ်တော်ဝင်လောက်လာတော့သူ့ရဲ့ဖေလေတို့ရဲ့အိမ်တော်ဝင်ပေါ့ကွ။တို့များရဲ့ဒီပုံရှိုင်းရမြေကိုကာရီကန်မျိုးစားကြီးစီမဲ့ပေါင်နှံထားခဲ့တဲ့အကြောင်းတွေအဲ့ဒီအပေါင်ဝင်နဲ့စစ်တပ်ဖွဲ့ပြီးတော့ဥရောပစစ်ပွဲမှာ Duke of Marvara နဲ့အတူတိုင်းပြည်အကျိုးဆောင်ခဲ့တာတွေသူ့အကုန်သိတယ်ကွ။သူ့ကိုသာမေးပြီးတော့ဒါနဲ့ငါတူကိုမေးရအောင်မေး။မင်းအင်္ဂလန်မှာနေမယ်လို့ဆုံးဖြတ်ထားသလား။အခုနေတော့မဆုံးဖြတ်ရသေးပါဘူးဘာကြီးရဲ့ပလဲလုပ်ငန်းကိုတော့ကျွန်တော်ခဏမှရထားခဲ့ပါတယ်အဝယ်မတော်ဘူးဘာကြီးရဲ့ပြီးတော့တိုင်းရေးပြည်ရေးကလည်းတမျိုးတစ်ပုံဖြစ်နေတယ်မလားဒါဆိုရင်မင်းရဲ့သင်းမောတွေကိုရောရောင်းပြီလားမရောင်းရသေးဘူးဘာကြီးအေးငါကစကွိုင်းယားလို့မင်းကိုချက်ချင်းပဲလွှဲချင်တယ်ကွမျိုးစားကြီးရဲ့လယ်သမားယာသမားတွေကိုငါကစကွိုင်းယားဆိုတော့စီမံအုပ်ချုပ်နေရတယ်ငါကငါမိကလေးနဲ့ငါလူတွေနဲ့ပဲအေးအေးချမ်းချမ်းနေချင်ပါတယ်ကွငါရဲ့မြေကဒီရဲတိုက်ကြီးရဲ့ပဝင်းချင်းတမိုင်စတူရမ်းပဲရှိတယ်။အဲ့ဒါကိုကြည့်ရှုရတာတော့မှအလုံများလာပြီဟဲ့။ဒီပုံရှိုင်းရတစ်ခုလုံးဆိုရင်တော့တည်ပြီးတော့ဝရီးရမဆိုင်နိုင်လာဘူး။တချို့ကတော့ကာဒီကန်မျိုးစားကြီးစီကိုသွားပြီးတော့ခြောက်တုံးနေ။ငါ့ကိုစကွိုင်းရလောက်ကနေဖြုတ်ချဖို့ပေါ့ကွယ်။အဲ့ဒါကိုကြားတော့ငါလည်းတိတ်ကိုသဘောချနေရပဲ။မျိုးစားကြီးကတော့ဟန်နရီမသိမချင်းစကွိုင်းရလောက်ရမယ်တဲ့ဟဲ့။ကြွားကြလိုက်ပေါ့ကွယ်။ဒါကြောင့်မဲငါအဲ့ဒီအလုပ်မင်းကိုလွှဲချင်တယ်ကွယ်။မျိုးစားကြီးစီကိုလည်းစားတဆောင်ရေးလိုက်အောင်မေးမင်းသွားတဲ့အခါမှာယူသွားပေါ့ကွယ်ပြီးတော့မင်းကမမေးပေမဲ့ငါရှင်းပြရအောင်မေးတို့ရဲ့ဒီပုံရှိုင်းရမြေကိုငါရွေးယူနိုင်ပါလေ तू ကအတိုးမယူဘူးဆိုဟုတ်တယ်မလားဒါပေမဲ့ရွေးလိုက်ရင်ငါက Lord of ဒီပုံရှိုင်းရဒီပုံရှိုင်းရရဲ့မျိုးစားကြီးဘွယ်ကိုခံယူရမယ်အဲ့တော့ဘာဖြစ်မလဲသိရမလားအထက်ပါလီမန်အမတ်ဖြစ်နေလွှတ်တော်တက်ရမယ်ကုန်ချလိုက်မယ်ဈေးစကပြီးတော့တို့အတွက်ဘာများအကျိုးရှိမလဲဘာတခုမှအကျိုးရှိမှာမဟုတ်ဘူးပတ်စံတာကုံယုံပဲရှိမယ်အဲ့ဒီမြေပိုင်ရှင်အထက်ပါလီမန်အမတ်တွေကငွေဝင်အောင်ဘာတခုမှမလုပ်ဘူးကွမြို့ရိုးကကြံရိတ်ခဲ့တဲ့မြေတွေငွေတွေကိုအလဟတ်တဖြုံတိနေရပဲလေးကောင်ကတဲ့မြင်းရထားဘာကြီးကြီးတွေစီးပြီးတော့ဥယျံပြောပွဲစားတွေထွက်ဟိုတယ်တွေတက်ကချေတဲမာလေးတွေကိုပို့ငွေကိုရေလိုဖြုံနေကြတာပေါ့ကွဒီအကောင့်လေးနဲ့တွဲရမှာဆိုတော့ဘာအမတ်မှငါမလုပ်ချင်ဝေးငါဘာသာငါငါ့ရဲ့မြေခွက်ကလေးတမိုင်စတူရန်နဲ့ပြောနေချင်တာပဲအန်ကယ်မကေးကတော့ငါ့ကိုပြောချာတယ်ဒီနှစ်မင်းရုပ်အတော်ကိုကြတယ်တဲ့အစာအာဟာရကလေးခက်ကောင်းကောင်းစားပြီးတော့အနားယူအောင်တဲ့ဟိငါကတော့အခုမင်းလာလို့သာထိုင်ပြီးတော့စကားပြောနေရနိုးမဟုတ်ရင်တော့ပေါက်ပြားပေါက်မြေတူးလုံနေပြီကွအန်ကယ်မကေးပြောတာမှန်ပါတယ်ဘာကြီးရဲ့အသက်ကြီးလာတော့လေအလုတ်ချမ်းကိုရှော်အောင်မပေါ့မင်းကငါ့တူငါသားမို့လို့ဖွင့်ပြောရအောင်မယ်ဘာကြီးရဲ့စိတ်တရားလေငွေရွှေငွေရွှေရွှေရွှေတချွေတဲ့ရွှေနေကျင်တော့တာပဲအဲ့ဒီအပေါ်မှာတန်ရောစင်ဖြစ်နေတာကွာဘာကြီးရဲ့မျက်စီထဲမှာရွှေရင်းကားတွေကြီးပဲမြင်နေရပဲမေးလို့မရဖြောက်လို့မရဘယ်လိုလုပ်လို့မှမရဘူးကွယ်ဒါတွေကိုဆွဲလန်းတာမကောင်းဘူးဆိုတာငါသိတာပေါ့
ဒါပေမဲ့ဘလို့မှဖျောက်ဖျက်လို့မရဘူး။အစားအသောက်ကောင်းကောင်းလေးစား။ဘာအလုပ်မှမလုပ်ပဲနဲ့အသားလေးစိမ့်နေနေကြည့်တယ်။ရွှေဦးသတိရသေးတယ်ဟဲ့။အလုပ်ချမ်းလုပ်ကြည့်တော့မှပဲရွှေဦးသတိရတဲ့စိတ်တွေနည်းနည်းရောပါသွားတယ်။ဒါကြောင့်မဲငါအလုပ်ချမ်းကိုမပြတ်လုပ်နေတာကွယ်ဖရက်ဒရစ်ရဲ့။အလုပ်ချမ်းလုပ်တာကိုမနားလိုက်နဲ့။နားလိုက်ကြတဲ့ပြိုင်နဲ့ရွှေဦးသတိရလာပြန်တာပဲ။ငါအเจ้าကသိတာပေါ့ကွယ်။အလုပ်လုပ်ရမှမောလို့ခဏမျှနားလိုက်တယ်ဆိုရင်ပဲရွှေတင်းကားတွေကိုမျက်စိထဲမြင်လာတာပဲဟဲ့။ရွှေတင်းကားတွေကိုကင်ချင်တယ်တွဲချင်တယ်မြေအောက်တိုက်ခန်းထဲကိုဆင်းပြီးတော့ရွှေတင်းကားတက်တာတွေကိုဖွင့်ကြည့်လိုက်ရမှခြေနဲ့တယ်ရွှေရလွဲပြီးတော့ဒီလောကကြီးမှာငါဘယ်အရာအုံးမှဆွဆွလန့်လန့်မရှိဘူးလိုလဲမလိုချင်ဘူးငါရဲ့အိမ်ကဘသူပဲလာလာငါရဲ့ရွှေတွေကိုယူရအောင်လာချတယ်လို့ပဲစိုးရိမ်နေတာပဲကွမရမယူတာလည်းတခြားမဟုတ်ဘူးမိမဆိုတဲ့အမျိုးကရွှေငွေပစ္စည်းဥစ္စာကိုအင်မတန်တတ်မှတ်တယ်ပြီးတော့သုံးချင်ဆွဲချင်ကြတယ်ကွဒီတော့ရွှေရုံထင်းရင်ငါရဲ့ရန်သူဖြစ်မှာပဲ။ဒါနဲ့ပြောလိုက်ရအောင်မယ်။မင်းရဲ့ဖေရူတော့ကတော့အမြန်ဆုံးများတဲ့အလုပ်ကိုလုပ်ပြီးဒီဘော်နယ်ကိုပြန်ပြီးတော့ရွှေနှုတ်ချင်တယ်။ငါစီမှာအရင်ဒီတောင်းနေ။ဒီတော့ဒီအကောင်ကငါရဲ့ရွှေကိုလာထိပြန်မခေါ်ဆိုပြီးတော့ဆက်ဆက်ခါအောင်ငါရဲ့အသေးမှာနာသွားတာပဲ။ဒါကြောင့်လဲငါရဲ့ရွှေကိုမထိရအောင်ဆိုပြီးတော့သူ့ကိုအိမ်ကနေမောင်းထုတ်လိုက်တယ်။ဒါဟာအမှန်တော့ငါအပြစ်ပါပဲကွယ်။ပြီးတော့သူကဒီလောက်ထိစိတ်ငါပြီ။တပြည်တည်းချောက်ထွက်သွားလိမ့်မယ်လို့မထင်မိဘူး။ငါရဲ့ညီလေးတခြားတိုင်းပြည်ကိုဒီလိုထွက်သွားတော့ငါရဲ့စိတ်လည်းပဲအတော်အထိခိုက်သွားတယ်။ငါလည်းပဲသူ့ကိုပြန်ခေါ်ပါတယ်။ဒါပေမဲ့မင်းရဲ့အဖေကစာအုပ်မပြန်ဘူး။ငါ့ကိုတခါလေးသေခမ်းဖြတ်လိုက်ပါတယ်ကွယ်။ငါကလိုက်ပြီးတော့ခေါ်မယ်လို့ကြံသေးပေမဲ့ရွှေတွေကငါ့ကိုဆွဲထားတယ်။ရွှေကသူ့ပြန်လာရင်နင့်ဟာတွေကိုဖြုံးလိုက်မယ်လို့ရွှေတင်းကားတွေကငါ့ကိုသတိပေးနေတယ်လို့လို့ပါပဲ။အဲဒီတော့အခုစူဆောင်းထားတဲ့ရွှေတင်းကားတွေဟာငါအတွက်ဘာမှအကျိုးပေးမှာမဟုတ်ဘူး။ငါမှဖြင့်မလူရက်မတန်းရက်မတောက်ရက်ပဲနဲ့စူဆောင်းလိုက်ရတာ။ငါတူလာမယ်ဆိုတဲ့စာအုပ်ရတော့မှငါစဉ်းစားမိတယ်ကွယ်။တူတူပဲပြောကြပါစို့။ဒီရွှေရင်းကားတွေဟာမင်းအတွက်ငါစုထားတယ်ဆိုတာကောင်းကောင်းကြီးနားလည်တယ်။ရှင်းရှင်းကြီးသိတယ်။ဒါပေမဲ့သုံးပါတော့လား။ဇိန်နဲ့နေပါတော့လားဆိုရင်တော့ဒီလိုလည်းမဟုတ်ပြန်ဘူး။စိတ်ကူးထဲမှာတော့မသုံးရဘူး။တကယ်လက်တွေသုံးကြည့်ဖို့ဝေးလို့အတွေးနဲ့တည်းငါသိမယ်။ဆရာဝန်စရိတ်ရှင်းလိုက်ရကလေးကနေနေမကောင်းတာမဖြစ်ရတော့ဘူးဟဲ့ငါအเจ้าငါသိတယ်ဒီတစ်ခါမမာရင်တော့တစ်ခါတည်းသေးမှာပဲအာတင်ထားသမျှတစ်ခါတည်းတလဟောသွားမယ်သိရလားလို့ပြောပါလေဖရက်ဒရစ်မှာလဲဘာကြီးဖြစ်သူဟန်နရီရဲ့လောဘစောတိုက်ပုံများကိုနားထောင်ကောင်းကောင်းရှိရနဲ့နားထောင်ရင်းနဲ့ဩဘာကြီးဘာကြီးဒီလောက်ထိချမ်းသာပြီးတော့ဒီလောက်ထိလောဘကြီးတာဒီကဘာမှာရှာမတွေ့နိုင်ပါဘူးလို့စဉ်းစားရင်းနဲ့စကားအဆုံးသတ်ခဲ့ကြပါလေကာရီဂန်မျိုးသားကြီးနဲ့တာဖြစ်သူဂျိုးဆက်ဟာလီတို့ကတော့ကာရီဂန်မျိုးနဲ့မနီမွေပင်လယ်ကမ်းခြေမှာရှိအမီးမထင်ရှားတဲ့ရွာကလေးတစ်ရွာမှာခြံဝင်းနဲ့ခြံဝင်းနဲ့ဥယျာဉ်တစ်ခုအတွင်းနေထိုင်ခဲ့ကြပါလေခြံဝင်းအတွင်းထဲမှာအိမ်နှလုံးကိုဆောက်လုပ်ထားပြီးတော့ပထမတအိမ်မှာမျိုးသားကြီးကိုယ်တိုင်နေထိုင်ပြီးအခြားတအိမ်မှာတော့ဂျိုးဆက်ဟာလီနဲ့သူ့ရဲ့ဆရာမစ္စတာဟန်ဖရီတို့နေထိုင်ကြပါလေဖရက်ဒရစ်ရောက်သွားတဲ့အခါမှာမျိုးသားကြီးနေထိုင်တဲ့အိမ်မှာပထမတဲခိုးရပါလေဒီလိုနဲ့အဲ့ဒီနေ့ညနေမှာမျိုးသားကြီးနဲ့ဖရက်ဒရစ်တို့အေးဆေးစွာဆွေးနွေးပြောဆိုခွင့်ကိုရကြပါလေ။နောက်တနေ့မှာတော့မျိုးသားကြီးကလန်ဒန်မြို့တော်မှာသူ့ရဲ့ဝက်လုံကိုခြေနှန်းနဲ့မှာချောက်ခေါ်ယူလိုက်ပါလေ။ဂျိုးဆက်ဟာလီကလည်းစာတင်ရက်ကိုအနားယူပြီးတော့ဖရက်ဒရစ်နဲ့တနေ့လုံးတဘူးတရွဲရှိနေကအလွန်ပဲစိတ်လက်ပျော်ရွှင်လျက်ရှိပါလေ။ညစာစားပြီးတဲ့အချိန်များမှာဖရက်ဒရစ်ကမျိုးသားကြီးသားအဖကိုသူ့ရဲ့ဖြစ်စဉ်အကြောင်းခရီးစိတ်တွင်ကြပြောပြခြင်းအဖြစ်အချိန်ကုန်လုံးခဲ့ရပါလေ။သားဖြစ်သူမစ္စတာဟာလီကလည်းဖရက်ဒရစ်ပြောပြတဲ့ပလဲလုပ်ငန်းကိုအလုံးမဲ့စိတ်ပါဝင်စားတာကြောင့်ထပ်တလဲလဲမေးမြန်းစုံစမ်းပါလေ။ကဘာလဲခရီးထွက်ကြတဲ့အခါပလဲလုပ်ငန်းဌာနကိုရောက်ပြီးမျက်ဝါးထင်ထင်တွေ့မြင်လို့ကြောင်းဖရက်ဒရစ်ကိုလည်းသူ့ရဲ့လုပ်ငန်းများကိုကိုယ်တိုင်လုပ်ပြဖို့အတွက်တိုက်တွန်းတဲ့အခါမှာဖရက်ဒရစ်ကလည်းလုပ်ပြမယ်လို့ကတိထားပေးလိုက်ရပါလေ။ဒါအပြင်ဟာလီကဆက်သင်းမော့ထက်ရွက်သင်းမော့ရွက်လီတို့ကိုစီးလို့ကြောင်းစီးတက်ပဲ့ကင်တက်စီမံတက်အောင်ကျွမ်းကျင်လို့ကြောင်းကန်းချေပါရွက်လေနဲ့ရွက်တိုက်ခရီးသွားလို့လာတော့လေရှေးခါတော့ဖခင်ကြီးအောင်ခွင့်မပြုတာကြောင့်နေခဲ့ရကြောင်းယခုအခါဖရက်ဒရစ်နဲ့သွားမယ်ဆိုရင်တော့ခွင့်ပြုကြောင်းများပြောပြပါလိမ့်ဒီလိုနဲ့နောက်တစ်နေ့မှာတော့ဖရက်ဒရစ်နဲ့ဟာလီတို့လည်းပင်လယ်ကမ်းခြေမှာရွက်လေငယ်တစ်စင်းနဲ့ရွက်တိုက်ကပျော်ရွှင်မြူးထုလို့နေပါလိမ့်ရွက်တိုက်ပုံလှေပဲ့ကင်ပုံရွက်နဲ့လှေတို့ကိုထိမ့်သိမ့်ပုံတို့ကိုဖရက်ဒရစ်ကသင်ပြပေးရကြောင်းဟာလီလည်းသိစပြုလာပါလိမ့်ဒီလိုနဲ့နေစဉ်နေတိုင်းနေ့လေအချိန်များမှာရွက်လေတစင်းကိုရွက်တိုက်ကစားနေရတာကြောင့်လူငယ်နှစ်ဦးတို့မှာပျော်ရွှင်စွာရှိနေကြပါသည်။အဲဒီနေ့ညနေစောင်းမှာပဲမ
မျိုးတော်ကနေဝက်လုံရောက်လာတဲ့အခါချက်ချင်းပဲတိုင်ပင်ဆွေးနွေးကြပါလေ။အကျိုးအကြောင်းတိုင်ပင်ဆွေးနွေးပြီးတဲ့နောက်ဝက်လုံကသူကိုယ်တိုင်စကွိုင်းယားဘုံမောက်ထံကိုသွားရောက်ပြီးနောက်တစ်နေ့မနက်မြို့ကိုပြန်သွားပါလေ။မျိုးသားကြီးနဲ့ဂျိုးဆက်တို့မှနေ့စဉ်နေ့တိုင်းနံနက်၈နာရီမှအဲ့ရမှာထားလိရှိကြပြီးဖရက်ဒရစ်ကတော့ကိုထီလက်ရောက်လောက်ကင်နဲ့ကိုတိုင်အလုပ်သမားတယောက်ဖြစ်တဲ့အတိုင်းမနက်၅နာရီမတိုင်ခင်ကလေးကနေ့စဉ်အဲ့ရအနေထားလိရှိပါလေ။တနေ့မှာတော့ခက်ပြင်းပြင်းရှိရနဲ့ခြေဦးတရလမ်းလျှောက်ထွက်ခဲ့ရာ၈နာရီခန့်မှာဂျီနိုင်ယောအနီးကိုရောက်ရှိလာခဲ့ပါ रे ဒီလိုရောက်လာတဲ့အခိုက်မှာမစ္စတာဟာလီရဲ့ဆရာဖြစ်သူမစ္စတာဟန်ဖရီကဂျီနိုင်ယောအတွင်းထဲမှာကြပြားကြပြားထွက်သွားတာကိုမြင်လိုက်ရတာနဲ့တစုံတရာအကြောင်းထူးရမယ်လို့စိတ်ထဲမှာအောင့်မေးကဂျီနိုင်ယောနဲ့ကိုဝင်ခဲ့ပါ रे ဂျီနိုင်ယောဖွင့်စားအချိန်ဖြစ်တာကြောင့်ဟန်ဖရီမှာတပါမြေသူတဦးတယောက်မြဂျီနိုင်ယောအတွင်းဝင်ရောက်ခြင်းမရှိသေးပါဘူးနေရာဌာနကလည်းတင်းငယ်လာတာကြောင့်ဂျီနိုင်ယောလို့ဆိုရတော့ညာလဲအလုံးများဟန်တော့မတူပါဘူးဖရက်ဒရစ်ကလည်းမိမိဘာကိုပြုတ်လို့မိရမသိဂျီနန်ပုံစံစာရွက်ကိုတောင်းပြီးတော့တစုံတရာရေးချင်ရန်ပြင်လျက်ရှိပါ रे အောက်ခံဆက်ကူမှာကတ်ထူပြားမှင်လေးဆက်ကူအစ်စ်ဖြစ်တာကြောင့်အပေါ်ကနေဖီပြီးတော့ရေးထားတဲ့စာများထင်းနေတာကိုတွေ့ရပါ रे ဖရက်ဒရစ်လည်းမှင်နှိပ်ဆက်ကူပေါ်မှာထင်နေတဲ့စလုံးများအတိုင်းပဲဂျီနန်ပုံစံပေါ်မှာရေးပြီးတော့ဂျီနန်ဘိုးကိုပေးလိုက်တဲ့အခါဂျီနန်ဘိုးကဖရက်ဒရစ်ရဲ့ပုံစံစာရွက်ကိုခပ်ပြုတ်ပြုတ်ကြည့်ပြီးတော့ကြားတဲ့ငွေကိုဖရက်ဒရစ်ထံမှတောင်းယူပြီးတဲ့နောက်ပြေစာစာရွက်ကိုပြန်ပေးပြီးမစ္စတာဟန်ဖရီကတော့မစ္စတာဟာလီရဲ့ဆရာဖြစ်လို့ကျွန်တော်ကောင်းအောင်သိပါရယ်ကျွန်တော်ဒီရွာကိုရောက်တာအတော်ကြာခဲ့ပါပြီမိတ်ဆွေတို့ဒီတစ်ခါပဲမြင်ဘူးပါသေးတယ်ဒါထက်တော့မိတ်ဆွေတို့နှစ်ယောက်ရိုက်တဲ့ဂျီနန်ကစာသွားစာလာချင်းအတူတူဖြစ်နေတယ်ခမညာဒါပေမဲ့ခမညာတို့အကြောင်းခမညာတို့ပဲသိကြမှာပါပဲလို့ပြောပါရယ်ဂျီနန်ကတော့အောက်ပါအတိုင်းဖြစ်ပါရယ်ဒေါက်တာအိုက်တို148 38လမ်းဝက်စ်အင်းလန်ဒန်မြို့လမ်းခင်းပြီးပြီရှောက်ရံမယ်လို့တော့တယ်ပြီးတော့ဂျီနန်ရိုက်သူရဲ့နေရာမှာအမည်နာမဖော်ပြခြင်းမရှိဘဲအလို့အတိုင်းထားထားပါရယ်ဒါပေမဲ့ဂျီနန်ရိုက်သူရဲ့နာမည်နဲ့လိပ်စာနေရာမှာတော့ဂျီနန်ပေးဖို့လူသူတို့ရဲ့နာမည်အစုံအလင်ပါရှိရစမယ်ဖြစ်ပါရယ်ဒီလိုနဲ့ဒေါက်တာအိုက်တိုမှာအဲ့ဒီနေ့မှာပဲတပုံစံနဲ့ဂျီနန်နှစ်ဆောင်တစ်ခါတည်းတစ်ချိန်နဲ့လက်ခံရရှိပါတော့တယ်ဒါပေမဲ့ဖရက်ဒရစ်ကတော့ဒီကိစ္စကိုဘသူ့အိုးမှပြောမပြပါဘူးသူ့ရဲ့စိတ်ထဲမှာတော့မစ္စတာဟန်ဖရီဟာလူရိုးတယောက်မဟုတ်ကြောင်းကိုတော့အသက်သိရှိပါရယ်ဒါပေမဲ့အခြေအမြင်ခါခါနာနာမရှိပဲမိမိရဲ့စိတ်ထင်စိတ်ကူးတို့ကိုသူတပားကိုပြောပြလိမ့်မရှိရာကြောင့်အေးဒီလူတော့ငါသတိထားပြီးတော့ကြည်အောင်မှာပဲဆိုကစိတ်ထဲမှာသာဆုံးဖြတ်ချက်ချထားခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာကြောက်စိမ့်နဲ့လက်စို့ဆိုတဲ့ဝိထုဇလံအပိုင်း3ကိုတော့ဒီနေရာမှာခေတ္တဇာနာဟုတ်ပြုပါအပိုင်း4ကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နေပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ